ဒီသဘင်ကိနေအဲ့ဒီစကားနဲ့ကွတ်တီဖြစ်သွားပါဘောနော်ချစ်ကန်ကန်တော့နည်းနည်းခက်ဆိုးဆိုးဆိုတာကျွန်တော်တိတ်ရင်းမိလို့ခံစားရတယ်ဆိုတော့ချမ်းသာရမယ်ဟိုလိမ်မာရမယ်ရိုးသားရမယ်စူးစားရမယ်ဆိုရင်ကျွန်တော်ဖြစ်နေပြီအဲ့လိုမျိုးဆိုတော့လူမျိုးလေးလောက်ရတာကျွန်တော်ပြင်းဖို့ကောင်းတယ်တကယ်ကလေနည်းနည်းလူဆိုးလေးကချက်ဖို့ကောင်းတယ်ဒီလို character ရှိတဲ့အပြင်ကယောက်ျားလေးတယောက်ပုံစံမျိုးဆိုတော့ဒါမိုက်တယ်လို့ကိုကခံစားရတယ်ဆောင်းနဲ့ပတ်သက်ရင်ရောပြင်မာအောင်ဆိုလားအဲ့အဲ့တော့ကြုံဘူးတဲ့လူပဲတည်လိမ့်မယ်ချိုးရီတော်တွက်လာဆိုးတဲ့ကောင်ပါလေလိမ်မဲကောင်ကိုသူ့ကိုကြိုက်တယ်အခု character တိုင်းဆိုနည်းနည်းဆိုးတာကိုကြိုက်တယ်တူတူဆိုးကျင်တယ်အဲဒီကားလေးကကျွန်တော်တခါမှမရိုက်ဘူးတဲ့ပုံစံလေးပေါ့နော်ကျွန်တော်နဲ့ကျွန်တော်မဟုတ်တဲ့ပုံစံတော်ကွဲထွက်တယ်ဆိုတော့ကျွန်တော်တော်တော်ကြိုးစားမှာပါဟုတ်အဓိကဆိုဒီသဘင်ပုံစံပေါ့နော်အဲဒီသဘင်ပုံစံဆိုတော့ကျွန်တော်20လောက်တခါမှမထားဘူးတဲ့ပုံစံမျိုးဆိုတော့လေအဲဒီသဘင်ကိနဲ့အဲ့လိုဒီဇာတ်ကားနဲ့ကွတ်တီဖြစ်သွားပါပေါ့နော်အဲ့လိုမျိုးပြီးတော့အထက်ရဲ့ character လည်းတခါမှမရိုက်ဘူးတဲ့ပုံစံဖြစ်နေတယ်ဆိုတော့ဟိုကျွန်တော်တော့ပို့ပြီးတော့ပို့လေ့လာပါတယ်ချစ်ကန်ကန်တော့နည်းနည်းခက်ဆိုးဆိုးဆိုတာကျွန်တော်တိတ်ရင်းမိတယ်လို့ခံစားရတယ်ဆိုတော့လေအဲအဲ့လိုပြောရဆိုတာဟိုကိုကလိမ်မာလို့ပြောတာမဟုတ်ဘူးကောနော်ဆိုးရတယ်တော့မပါဘူးဒါပေမဲ့လိမ်မာလားဆိုတော့မလိမ်မာဘူးဆိုတော့ဒီထဲမှာじゃနည်းနည်းဆိုးရမယ်ဆိုတော့အဲပုံစံကွဲထွက်ပြီးပိုကြိုးစားမှာပေါ့လူဆိုးလေးပေါ့ချစ်ဆိုးလေးဒီကနေပုံစံကြောင်းလိုက်တာဒီ character အတွက်ကြောင့်များဖြစ်နိုင်တယ်အမဟုတ်အမှန်ဖုံးကြီးဝတ်ထားလို့ဖုံးကြီးဝတ်ထားတယ်အမှန်တော့လာကြိုက်တော့အော်ကွတ်တီဖြစ်သွားရပေါ့ဖြေလိုက်အောင်မယ်ဆိုပြလို့ဇပင်ဒီပါလေအရင်ရောင်ဆိုးတာရှားတယ်ဆိုတော့ဒီဇပင်ကရုံးကြီးကိုဆိုးဖို့ဆိုတော့လွယ်တော့မလွယ်ဘူးပေါ့နော်အဲလောက်ကြည့်အောင်မယ်ဆိုရှောက်လို့တာပေါ့တကယ်အဲ့လိုမျိုးပုံစံလေးချိန်သွားတာကြောက်ဘလို့ကြောက်မှာအမှန်တော့ဟို character ကြောက်မှာစရိုးရိုးလေးဆိုတော့တကယ်တော့မရိုးပါဘူးကိုစမ်းတော့ကိုပဲတည်ရပေါ့နော်လူရိုးလေးဟုတ်မနေဘူးဗျာလူရိုးလေးဟုတ်မနေဘူးမလူမျိုးလေးလောက်ရတာကြောက်ပြင်းမှုကောင်းတယ်တကယ်ကလေလူဆိုးလေးကချက်ဖို့ကောင်းတယ်ဟုတ်တယ်ဗျာဟုတ်အဓိကပုံစံခွဲထွက်ချင်တာပေါ့နော် character မျိုးစုံကိုစူးစမ်းကြည့်ချင်တဲ့စိတ်ရှိတယ်ဆိုတော့လေဒီကားလေးကကျတော့ခွဲထွက်သွားတယ်ပေါ့နော်ဟုတ်ဆိုတော့ဟိုရုပ်ရှင်ကားဖြစ်တဲ့အတွက်အချိန်တိုတွင်းမှာကိုယ့်ရဲ့ character ကိုထိထိမိမိပြရမှာဆိုတော့ကျွန်တော်လုပ်ချင်တဲ့ပုံစံနဲ့ကွတ်တီဝင်လာတာပေါ့နော်ဟုတ်လူလေးကနေလူလေးလောက်ရမှာပေါ့အရင်ခုံနဲ့ပြီးတော့ဒီ set စဖတ်တွေကပျော်တယ်ပေါ့နော်ထူးတော့ design နဲ့အရှိမမန်ရိုက်တုံးอ่ะဆိုလို့ရှိရင် emotion ကိုအရန်တွင်းရတယ်အရန်ဇက်ကောင်ကိုကွဲဟိုဘယ်လိုမလဲဇက်ကောင်เนี่ยထွက်မတော့အရန်လောက်ရပါတော့ကျွန်တော်အဲ့လို drama ကိုပို့ပြီးတော့အာတန်နေသူဆိုတော့ဒီကားလေးကကြောင့်နည်းနည်း comedy လေးနည်းနည်းပါတယ်ဆိုတော့အဲ့လိုအပိုင်းလေးပါတော့စဖတ်တွေကပျော်တယ်ပြီးတော့နည်းနည်းရင်လန်းခုန်တယ်ပေါ့နော်ဟုတ်ကျွန်တော်မှာကြောင့်လေဟို fan gay လေးမဟုတ် fan gay ကြီးပို့များနည်းနည်းဟိုအသက်နည်းနည်းကြီးရဲ့အနီလေးပို့များပေါ့နော်သူတို့ကကြောင့်လူကြီးဆိုတော့တဘာဝကတော့အဲ့လိုလိမ်မာတာကိုချစ်ကြတာပေါ့နော်ဆိုတော့ဟိုအမြင်နဲ့လိမ်မာရင်ကြောင့်လေဟိုပြင်းမှုကောင်းတယ်ပေါ့နော်ဆိုတော့တကယ်တော့ဟို character တွေတော်တော်များများကလည်းအဲ့လိုရိုးသားမယ်စူးစမ်းမယ်အရန်ချမ်းသာတယ်ဒါတွေပဲများနေတော့ဆိုလीကျွန်တော်လည်းနည်းနည်းပုံစံပြောင်းကြတော့ကျွန်တော်ပုံမှန် life မှာဟိုနည်းနည်းလေးစိုးရတော့ပို့နည်းနည်းပို့ကြိုက်ပါအသက်ကြီးတဲ့လူကြီးတွေကြတော့လေသူတို့ရဲ့သားလေးတယောက်လို့တူလေးတယောက်လို့ပေါ့နော်နောက်ဆုံးအဓိထပ်ပူကြည့်ရဆိုရင်တော့သူတို့ရဲ့မျိုးလေးတယောက်လို့ပေါ့ချက်ကြတော့ဆိုကျွန်တော်ကအစားထွက်လာတဲ့ကပုံရိုးတဲ့ character တွေစူးစမ်းတဲ့ character တွေများတော့သူတို့ကကျွန်တော်နဲ့ကျွန်တော်ပုံစံအတူယူပြီးသူတို့ရဲ့ဒီပေါ့သားသမီးတွေတူတွေတူမတွေကိုပို့ပြီးတော့ကောင်းစေချင်ကြတယ်ပေါ့နော်ဆိုတော့ကျွန်တော်ကမြဲနေဒီပုံစံမဲရိုက်နေလို့တော့မရဘူးဒါပေမဲ့ပုံစံကွဲထွက်ချင်လို့ဆိုတော့တကယ်တော့ဇလန်တွဲမှာကိုကျွန်တော်ကအဲ့လိုမျိုးနည်းနည်းဆိုးတဲ့ character ကိုရိုက်ချင်တာဒါပေမဲ့လည်းအဲ့လိုမျိုးချမ်းသာရမယ်ဟိုလိမ်မာရမယ်ရိုးသားရမယ်စူးစမ်းရမယ်ဆိုရင်ကျွန်တော်ဖြစ်နေပြီအဲ့လိုမျိုးဆိုတော့အဲ့လိုအဲ့ထက်နေလည်းနည်းနည်းကျွန်တော်ကွဲထွက်ချင်တော့နောက်ဆုံးဒီစမင်းပုံစံကရုံးတုံးပြီးရိုက်ချင်ပါနည်းနည်းအယောင်တွေပါပြောင်းပြီးနည်းနည်းလုပ်ကြည့်ရပါတော့ဟုတ်အဲ့တော့ဒါကို character ဆိုးလို့ဆိုလို့လာပြောတဲ့အထိပဲပိတ်သက်စီလို့ပြောခံတယ်character အော်အဲ့လိုမျိုးတော့မရှိဘူးဗျာဘာလို့လဲဆိုတော့ကျွန်တော်လိမ်မာတော့တို့တော့တည်ရပါဘာ။ဒါဒီမှာအချစ်ဆိုးလေးလို့လည်းတည်ရတယ်ဆိုတော့ပြောပြပါဘယ်လိုမျိုးလေးတွေဆိုးအောင်မှာလဲအချစ်ဆိုးလေးရအောင်။အဲမင်းမော့အချစ်ကြောင့်ဆိုးသွားတယ်ဖြစ်ပြမအောင်မှာ။အပြင်မအောင်ဆိုးလား။ဗျာ။အပြင်မအောင်အချစ်ဆိုးလိမ်မာတယ်လို့အချစ်နဲ့ပတ်သက်ရင်အပြင်မအောင်ဆိုးလား။အဲအဲ့ဒါတော့ကြုံဘူးတဲ့လူပဲတည်လိမ်မယ်။ချိုးရီတော်တွက်လိုက်ကျူရီကအပြင်မှာအဲ့လိုစိုးမှဟုတ်ကိုက်တာထဲမှာပြပြနေလို့ပြောကြတာဟုတ်တယ်ဟုတ်တယ်ဒီမှာနေတော့အဲ့လိုလုပ်
ပူကျိုးစားရလို့ပြောရပါတော့ပူပူပြီးအားဆိုင်ရပါတယ်ဟုတ်ဟုတ်ဘာလို့ဆိုပုံမှန်တော့ဟိုလိမ္မာလားဆိုတော့လည်းမလိမ္မာပါဘူးဟိုအပြင်မှာလည်းလေဟိုဆိုလားဆိုတော့လည်းဟိုဆိုးတယ်တော့မပါဘူးလို့ကိုယ့်ကိုယ်ထင်တာပေါ့နော်အဲဆိုတော့ဒီလို character လေးကြီးကျွန်တော်ကြိုက်တယ်ပြီးတော့ဒီလို character ရှိတဲ့အပြင်ကဘယ်လိုခေါ်မလဲယောက်ျားလေးတယောက်ပုံစံမျိုးဆိုပြီးဒါ Mike လို့ကိုယ်ကခံစားရတယ်အဲ့ဒီကလေးတော်တော်များများလည်းနည်းနည်းဆိုးတဲ့ကောင်လေးဆိုပို့ချစ်တယ်လို့ထင်တယ်အဲ့လိုမျိုးမြင်မိရပေါ့နော်ဆိုတော့နည်းနည်းပို့ပြီးတော့ပုံစံလေးနည်းနည်း꿰ထွက်ချင်ပါတယ်ဟုတ်ကဲ့အခု character တိုင်းဆိုနည်းနည်းစိုးတော့ဘူးကြိုက်တယ်တူတူစိုးကျင်တယ်စိုးတဲ့ကောင်မလေးကိုပဲအခုနောက်ပဲစိုးတဲ့ကောင်မလေးကိုကြိုက်နေတာဘလို့စိုးတဲ့ပုံစံမျိုးလို့ကြိုက်တယ်လေနဲ့ကောရယ်အာမိုက်တယ်လေမိုက်တယ်မိုက်တယ်တက်တူကကြိုက်တယ်ကျွန်တော်ကိုယ်တိုင်လည်းကြိုက်တယ်ဟိုအမှန်တကယ်ဟိုတက်တူဆိုတာအတခုပဲပေါ့နော်ခန္ဓာကိုယ်မှာထိုးတဲ့ဟိုဟိုဘယ်လိုခေါ်မလဲပကြီးတခုပါပဲအတခုပါပဲကြိုက်တယ်ကျွန်တော်လည်း main လေးပဲတက်တူထိုးယောက်ျားလေးပဲတက်တူထိုးကြိုက်တယ်ကြိုက်တယ်ဆိုတော့ကိုယ်တိုင်ရောထိုးလာတာအဲ့လိုမရှိသေးဘူးအမှန်တော့ထိုးကျင်တယ်တက်တူထိုးတာသဘောကျအချိန်တန်တော့အဲတချိန်ချိန်တော့တတူထိုးမယ်လို့စဉ်းစားလာပါတယ်တတူထိုးတိုင်းလူစိုးမဟုတ်ဘူးပေါ့နော်တကယ်လူကြီးတွေမှာじゃနည်းနည်းအမြင်ကအဲ့လိုမျိုးလေးဟိုရှေ့အရင်တော့လူကြီးတွေအမြင်ကနည်းနည်းလေးဟိုဘယ်လိုခေါ်မလဲနည်းနည်းရှိုးတာပေါ့နော်ဆိုတော့တကယ်တမ်းအဲတတူထိုးပြီးနှလုံးသားဖြူစင်တဲ့လူတွေလည်းအများကြီးပါပဲဟုတ်ကဲ့ကျွန်တော်လူပညာရှင်ကြတာတတူထိုးဟုတ်အတားရအဆင်မပြေတာရှိနေတယ်အဲ့ဒါကြောင့်ကိုစဉ်းစားပြီးထိုးဖြစ်တာအမဟုတ်ဘူးကျွန်တော်ကကြတော့အဲတတူထိုးရင်အိမ်ကအဖေတို့အမေတို့ရင်စကားပြောအောင်မယ်အဲ့တခုမကြော်ဖြတ်ချင်သေးဘူးစကားတွေအများကြီးပြောအောင်မယ်ဆိုတော့တယောက်တည်းနေရတာများတော့လေဟုတ်ဘာလို့ထိုးမှလဲဘာကြောင့်လဲဆိုတော့ပြန်ဖြည့်ရှင်းအောင်ပါဆိုတော့အဲ့ဒါကြောင့်တတူမထိုးဖြစ်သေးရပါတကယ်ကိုပွားရဲ့အမတ်တရားတစ်ခုအရာတစ်ခုခုရှိမယ်ဆိုရင်တော့ကိုခန္ဓာကိုယ်ပေါ်မှာတေးရပါတဲ့အထိအဲ့အမတ်သားလေးတစ်ခုကတော့ဟိုကဆွဲချိန်ပြီးတော့ကြံရစ်စေချင်တယ်ပေါ့နော်ဟိုအချင်းနဲ့ပတ်သက်ပြီးတော့မဟုတ်ပါဘူးဘွားရဲ့တစစ်ကြိုးအပြောင်းလဲတစ်ခုခုမှာကိုရဲ့အမတ်တရားတစ်ခုခုတော့ကိုခန္ဓာကိုယ်ပေါ်မှာကြံရှိစေချင်ပါတယ်ဟုတ်ဒီကင်းရုပ်ရှင်ကာယူပေါ့နော်ကျွန်တော်ဒီတဲမှာပါမယ်ညီကိုလေးကောတော့ညီမလေးတွေရောအကောလုံးတက်ညီလက်ညီအကောလုံးအခုချိန်မှာအားအပြည့်ဖြစ်နေပြီပေါ့နော်စူးစမ်းဖို့ဆိုတဲ့အတွက်ထွက်လာရင်လည်းပြိတ္တတွေအကြိုက်မယ်လို့ယုံကြည်ပါတယ်ဟုတ်